ဆိုင်ပြိုရီမွေးမြူရီနေဆယ်မြောင်းဝင်ကြီးဌာနအဝေးတိုင်းဒေသကြီးမေဘူးခရိုင်ငဖဲမြို့နယ်ဆိုင်ပြိုရီဦးစီးဌာနရုံးတွင်မြို့နယ်တွင်ရှိကော်ဖီဆိုင်တောင်သူများအနေဖြင့်အေးသွေးကောင်းကော်ဖီထုတ်လုပ်နိုင်ရေးကော်ဖီဆိုင်ပြိုခြင်းအခြေခံသဘောတရားများနှင့်လိုင်းနာဆောင်ရွက်ရမယ့်နည်းလမ်းများကိုသိရှိစေရန်ရည်ရွယ်၍ကော်ဖီဆိုင်ပြိုထုတ်လုပ်မှုတောင်သူဤပညာပေးသင်တန်းဖွင့်ပွဲအခမ်းအနားကိုအော်တိုဝါလာ15ရင်းနှင့်နံနေပိုင်းကကျင်းပပြုလုပ်ခဲ့ရာငဖဲမြို့နယ်စီမံဥချိုရေးဘွယ်ဩဂရာဥချိုစုနေဘွယ်ဝင်များမြို့နယ်စပြိုရေးဦးစီးဌာနမြို့နယ်ဦးစီးမှုဥမြင့်သိန်းနှင့်ဝန်ထမ်းများဌာနဆိုင်ရာတာဝန်ရှိသူများငဖဲမြို့နယ်တောင်ပေါ်ဒေသမှကော်ဖီဆိုင်တောင်သူများတရားဥခဲကြတယ်လို့သိရပါတယ်တနန်းဖွင့်ပွဲမှာငဖဲမြို့နယ်စီမံဥချိုရေးဘွယ်ဩဂရာဥချိုစုကတောင်ပေါ်ဒေသခံကော်ဖီဆိုင်တောင်သူများလူမှုစီးပွားဘဝအခွင့်အရေးတိုးတက်ပြီးဝင်ငွေတိုးတက်မြင့်မားစေရန်အရေးအသွေးမြင့်ကော်ဖီနှင့်ကော်ဖီထုတ်ကုန်များစနေတကြားလုပ်ကိုင်ဆောင်ရွက်နိုင်ရန်အတွေ့တင်နန်းမှတင်ကြားပို့ချပေးသောကော်ဖီစက်ပြိုးထုတ်လုပ်မှုဤပညာရည်များကိုစိတ်ပါဝင်စားစွာလေ့လာမှတ်သားသင်ယူကြရန်အခွင့်အမှာစကားပြောကြားပြီးမြို့နယ်စက်ပြိုးရေးဦးစီးဌာနဦးစီးမှုဦးမြင့်သိန်းကငဖဲမြို့နယ်တောင်ပေါ်ဒေသများတွင်ကုန်းမြက်ကော်ဖီများတိုးချဲစက်ပြိုးသားရန်နှင့်အရေးအသွေးမြင့်ရောင်းတန်းဝင်ကော်ဖီများစနစ်တကျစိုက်ပျိုးထုတ်လုပ်နိုင်ရန်အတွက်ကော်ဖီစိုက်ပျိုးထုတ်လုပ်မှုတောင်သူဤပညာပေးသင်တန်းဖွင့်လှစ်ရခြင်းဖြစ်ကြောင်းနဲ့သင်တန်းမှာသင်ကြားပူချပေးမယ့်ဘာသာရပ်များကိုရှင်းလင်းပြောကြားပါရစေ။သူကလေဘုံကကျွန်တော်တို့ဒီရပူချလိုက်တဲ့သင်တန်းလေးတွေကိုမှတ်သားနာယူတော့မှပူရောမှတစ်စက်အပေါ်တယောက်နဲ့တယောက်တော့ပြလဲပြီးတော့မှသောရပြေးကြဖို့ကျွန်တော်ပထမဆုံးပြောကြလိုပါတယ်။ဒီကော်ဖီပြည်နယ်မှာပါလဲဆိုမြစ်ရှိပြည်နယ်ဖြစ်ပါတယ်။မြစ်ရှိပြည်နယ်ဖြစ်တဲ့အခါမှာကျွန်တော်တို့ကော်ဖီစက်ပြီးလာတဲ့ကောင်က3နှစ်ပြည်လာနေကျွန်တော်တို့ကစောက်ခူးလို့ရတယ်။စောက်ခူးရတာထွက်ကတော့နည်းမှာပေါ့ဗျာ။ဒီနှစ်ပြည်လာတဲ့တကယ်လည်းဒီနှစ်5နှစ်ချောင်းလို့ပဲကြာဟိုမြစ်ရှိပြည်နယ်ခုတော့မှတခါစက်ပြီးလာတဲ့တကယ်တည်းကိုယ့်ရဲ့ပြည်သူဆောင်ဆောင်မှုအနေချင်းလို့အနေချင်းလောက်တာနဲ့ကျွန်တော်တို့ကကော်ဖီဒီနာကိုငွေရနေတဲ့ဒီနာဖြစ်ပါတယ်ဒီဘက်မှာတော့ကျွန်တော်တို့ကပြည်သူတွေဒီဘက်မှာသွားဆိုင်တယ်ဒီနှစ်သိန်းနဲ့နောက်ထပ်လူဝင်ရတယ်ရှားရတယ်စိုက်ရတယ်နော်တတိချင်းတနေချင်းကပုံကြစိတ်ကြီးရနော်ရားတယ်ပေါ့ဒါဒီဒီနာဒီကော်ဖီဒီနာနှစ်ရှိဒီနာဖြစ်တဲ့အတွက်ကျွန်တော်တို့ကတကယ်လို့ပဲကျွန်တော်တို့ကောင်းမွန်ဒီတော့မှာသူတပြည့်ကျွန်တော်တို့ကဟိုရှိလေပဲပေါ့လေကျွန်တော်တို့ပြည်၃000နဲ့အထက်ရှိတဲ့ညီညီဖြစ်တဲ့အတွက်ကျွန်တော်အလီဘီကကော်ဖီအတက်တော်ဆုံးမြန်မာပြည်မှာကျွန်တော်အလီဘီကကော်ဖီကိုကျွန်တော်တို့ကပြည်စင်ဝင်တိုင်းကကျွန်တော်တို့ကနော်အကြောင်းမျိုးမျိုးပေါ့လေကျွန်တော်တို့ကကျွန်တော်တို့ဒေတာသူသဖြင့်တိုင်းရင်းသားတွေပေါ့ချင်းတိုင်းရင်းသားတွေရဲ့ဒေတာဖွင့်လို့ရေးကိုကျွန်တော်တို့ကနော်တိုးတက်စီအောင်ရည်ရွယ်ပြီးတော့မှနိုင်ငံတော်ကနေတော့မှကျွန်တော်ဆောင်ရွက်ပေးခြင်းဖြစ်ပါတယ်အဲဒါကြောင့်မို့ကျွန်တော်တို့ဒီတင်တန်းလေးကိုတက်တဲ့အခါမှာဘောဟိုအကျိုးရှိရှိနဲ့ဆောင်ရွက်ပေးဖို့လူမယ်ဆိုပါတဲ့နန်းတို့ငဖဲမြို့နယ်တောင်ပေါ်ဒေသဆယ်အုပ်စုမှကော်ဖီဆိုင်တောင်သူ22ဦးနှင့်မြို့နယ်စပြိုရေးဦးစီးဌာနမှဝန်ထမ်း13ဦးစုစုပေါင်း34ဦးတယောက်ပြီးမြို့နယ်စပြိုရေးဦးစီးဌာနဦးစီးမှုဦးမြင့်သိန်းနဲ့ကော်ဖီနည်းပညာဖွံ့ဖြိုးရေးချမ်းနိုင်ရကန်တာဝန်ခံဦးစော်သိန်းတို့ကကော်ဖီစိုက်ပျိုးရန်မြေနေရာရွေးချယ်ခြင်းကော်ဖီပျိုးကင်းတည်ထောင်ထိန်းသိမ်းခြင်းယောဂပုံမှားကာကွယ်နေနေခြင်းရေချဆိုင်ပြိုးခြင်းအသီးခွတ်ဆွတ်ခြင်းထုတ်လုပ်ခြင်းအစဉ်စဉ်ကိုတရစ်တာတင်ကြားပို့ချပေးသွားမှာဖြစ်တယ်လို့သိရပါတယ်ဒီသတင်းကိုမယူငပေကပေးပို့ထားတာပါ